ီတောင်စုနေကိုဂုံပြူတဲ့အနေနဲ့ဘဲမြို့မတကူရောလမ်းလျှောက်တမအူအောင်သူဟာတဲတိုင်တိုင်းဒေသကြီးတပတ်လမ်းလျှောက်နေတယ်လို့သိရပါဗျ။တကူရောလမ်းလျှောက်တမဦးအောင်သူဟာကော့တောင်မြို့ကနေဇန်နဝါရီလ24ရက်နေ့ကစတင်ထွက်ခွာလာခဲ့ပြီးဘေးမြို့သို့ဖေဖော်ဝါရီလ1ရက်နေ့မှာရောက်ရှိလာခဲ့တာဖြစ်ပါတယ်။တင်းတိုင်းတိုင်းဒေသကြီးအတွင်းမှာရှိတဲ့မြို့နယ်10မြို့နယ်ကိုလမ်းလျှောက်သွားမယ်လို့လည်းသိရပါဗျ။ပြည်တော်စုနေမှာတော့ဒဝဲမြို့ကိုရောက်ရှိနိုင်ဖို့လမ်းလျှောက်သွားမှာဖြစ်တယ်လို့ဦးအောင်သူကအခုလိုပြောပါဗျ။ကျွန်တော်တို့ဘေးမြို့နေရဆိုရင်ကြောက်စုသွားမယ်ကြောက်စုပါပါမယ်ပါပြီဆိုကျွန်တော်တို့နေ့ရက်နေ့ကျွန်တော်တို့ဖေးပြပါတော့ယင်းဒီမှာကျွန်တော်ဝေးပြီးတော့တော့ဒီသာဒီကနာကျွန်တော်ဝေးမှန်းမပဲချမှာတော့ကျွန်တော်တော့လုံးမြင်တဲ့နဲ့ဒီဖြူမြင်တဲ့ကတော့ကျွန်တော်တို့တည်ရေးစိတ်ရတော့ပြည်သာတီချိုစင်းလေးကိုကျွန်တော်တော့ဒီဝေးခဏပြီးတော့ကျွန်တော်ကအသက်50နှစ်အရွယ်ရှိပြီဖြစ်တဲ့ဦးအောင်သူဟာအရင်ကလည်းစီကိန်းအားကစားအတွက်ဘဲမျိုးကနေနေပြီးတော့ထိဂုံပြူလမ်းလျှောက်ခဲ့ကဒုတိယအကြိမ်ဖြစ်စီကိန်းမအားကစားသမားများအောင်နိုင်ရေးအတွက်စိတ်တက်မြင့်တင်ပေးဖို့ဘိတ်မန္တလေးနေပြီးတော့ဆိုပြီးလမ်းလျှောက်ခဲ့ကဘိုးကျောင်းအောင်ဆန်းရာပြည့်အထိမ်းအမှတ်အဖြစ်ဘဲမျိုးကနေနမောက်မျိုးအထိလမ်းလျှောက်ခြင်းတွေကိုပြုလုပ်ခဲ့ပြီး၄ချိန်မြောက်မှာတော့မြန်မာတိုင်းနိုင်ငံလုံးကပြည်내နဲ့တိုင်းဒေသကြီးအလုံးကိုလျှောက်ဖို့စီစဉ်ခဲ့ပေမဲ့အပူလိုင်းဖြတ်နေတဲ့အချိန်ဖြစ်တဲ့အတွက်မအောင်မြင်ခဲ့တာဖြစ်ပါတယ်။အခုတစ်ချိန်လမ်းလျှောက်ခြင်းဟာပြည်တော်စုနေ့ကိုဂုံပြူပြီး၅ချိန်မြောက်လမ်းလျှောက်ခြင်းဖြစ်ပါတယ်လို့ဦးအောင်သူရဲ့ပြောပြချက်အရသိရပါတယ်။တကူရောလမ်းလျှောက်သမားဦးအောင်သူဟာဖေဖော်ဝါရီလ၁၂ရက်နေ့မှာကြာအောင်မဲ့ပြည်တော်စုနေ့အခမ်းအနားဒဝဲမြို့မှာကျင်းပနေချိန်မှာဒဝဲမြို့သို့ရောက်ရှိလာဖို့စ조사လမ်းလျှောက်သွားမှာဖြစ်တယ်လို့သိရပါတယ်။